သားတော်သမီးတို့ရေဒီချေကတထမရံတင်ယိုဟ်တင်ချအတွင်း2ရဲ့အခန်း7ကိုတင် जा ပြနေတာပဲဖြစ်တယ်နော်ချေတို့နောက်ဆုံးပိုင်းဖြစ်တဲ့အပိုင်း3လေးကိုရောက်လို့လာပြီနော်အခန်း7ရဲ့အကြောင်းအင့်လေးရတော့ထृကံမြထပ်တွေ့ညီခြင်း ਨੇ အဲတော့ထပ်တွေ့ညီခြင်း ਨੇ စိုင်တဲ့ဥပဒေသားလေးတွေအကြောင်းစဉ်းစားထားပါနော်ထုံးစံတိုင်းပဲဒီချေတို့သင်ခန်းစာလေးမစတင်ခင်မှာပြန်လည်လေးစဉ်းငယ်လေးလောက်ကြည့်မြဲနော် ตรีคัน2คู่ฐตุญีชินสายอุเรตะบรรณคู่ชื่อเลยซะอย่าง4คู่ชื่อเนาะเอ่อเชโรประมาณเท่ากว่าณณณโลบอกไปตรีคัน2คู่เนี่ยอนา3พัดลงหาตูณีเลยซะรู้สิตรีคัน2คู่ดิฐตุญีเมณธนาโลขอได้หน้าหน้าเนี่ยจารอบตรีคัน ကုရဲ့အနာနှနာတူမယ်ပြင်းသူ့ဇားထဲမှာရှိတဲ့တော့တောင်တောင်တူမယ်ဆိုရင်သရီကံနှစ်ခုသည်ထတ်တူညီမယ်ပြီးတော့ဌာနာဌာလိုပဲခொခေါ်ထတ်ထနာလိုပဲခொခေါ်နာထတ်သာလိုပဲခொခေါ်အတီချေတို့မှာသရီကံနှစ်ခုရှိမယ်အဲ့နှစ်ခုရဲ့တော့နှစ်တော့နဲ့အနာတနာတာတူခဲ့မယ်ဆိုရင်သရီကံနှစ်ခုသည်ထတ်တူညီမယ်ကြဲနော်နောက်ဆုံးဟာလေးကတော့ချင်းချက်လေးရှိပါတယ်တော့မှန်သရီကံတွေအတွက်ပဲမှန်တယ်ဒီချေတို့မှာတော့မှန်သရီကံနှစ်ခုရှိမယ် ဟုတ်ပြီနော်အထောက်မှန်3ရက်နှစ်ခုမှာတောင်းမှန်ခံအနာနဲ့စံအနာတနာတူမယ်ဆိုလို့ရှိရင်အထောက်မှန်3ရက်နှစ်ခုဒီသတ်တွညိပါမယ်တဲ့စာမျက်နှာ9မှာရှိတဲ့နံပါတ်6လေးကိုဒီသင်နေတတူလေ့လာကြောင်းနော်အဲခြေရိုးပုံလေးတတူဆွဲရအောင်သူကပြောထားတယ်ပုံနှင်းနဲ့ b d ညင်း l အရာ a e ခောက်ချုံညိအမှတ်အဲ့တော့ဒီခြေရိုးမှာ a ရှိမယ် b ရှိမယ်ဒီမှာညင်း l လေးရှိမယ် ဟုတ်ပ <have> <form> ြ okay. ီနော်သူကခောက်ချွန်ကြီးအမှန်လို့ပြောတဲ့အကြောင်းတစ်ချက်ကနော်ဒီညင်အဲရရဲ့နော်ဒီဘက်အပိုင်းလေး ਨੇ ဟုတ်ပြီနော်ပြောရမယ်ဆိုရင်ညင်အဲရရဲ့လက်ဝဲဘက်ပိုင်းနဲ့ညင်အဲလ်ကနေပြီးတော့ဒီလက်ယာဘက်ပိုင်းလေးဟုတ်ပြီနော်ဒီချက်အခုပြနေတဲ့အကွာအဝေးလေးနှစ်ခုဟာတူမှာပေါ့နော်သူ့ရဲ့ပေးချက်ကိုကြည့်ပြီးတော့ဒီချက်ဒီစဉ်းစားထားတာပါနောက်ကောင်အားတော့ဗာပြောထားတယ်ဆိုတော့ p ဒီတဲ့ l အပေါ်ရှိအမှတ်တခုအဲ့တော့ဒီချက်ဒီမှာအမှတ်လေးတစ်ခုထားလိုက်မယ် อ่าตารู Hands ้แลตารู Merkel ้ตะมี so, that, that, that that, that ้รู้แลใช้ได้เนี่ย <li> มาทาบาเนาะဒီမှာအမှတ်လေးတစ်ခုရှိမယ်ပြီးတော့သူอ่ะပြောထားတယ် A B D တဲ့မြင်း L ကို N M ၌ဖြတ်ဒီပြန်ပြောမယ်เนาะ A B D မြင်း L ကို M ၌ဖြတ်ဒီအဲ့တော့ဒီချဲတို့ဒီမှာ AB နဲ့ဒီမြင်း L နေဖြတ်တဲ့အမှတ်ကို M လို့ထားလိုက်တယ်အဲ့ဆိုဒီချဲရဲ့ခုနကတော့ว่าဗောနောစဉ်းစားတဲ့အချက်အရဆိုရင် B တူမလဲဆိုရင် A M နဲ့ M B နဲ့တူမယ် ဘာလို့လဲဆိုတော့ तू ကခေါက်ချိုးညီအမှတ်လို့ပြောထားတာ ਉਹ နော်ကြည့်ပြီးတော့ချက် तू ကဗာပြောထားလေဆိုတော့ त्रिकोण နဲ့ P A M အဲ့တော့ဒီချက်ဒီ P နဲ့ A လေးနဲ့ကိုဆက်လိုက်မြင်အဲ့ဆိုရင် त्रिकोण P A M နဲ့နော်ဟိုဘက်မှာじゃတော့ P B M လို့ပြောရတဲ့ကြောင့်ဒီချက်ဒီ P နဲ့ B လေးနဲ့ကိုဆက်လိုက်တဲ့အခါမှာဗာရမယ်ဆိုရင် P B M ဟုတ်ပြီနော်ချက်ရတို့ဒီဘက်ချမ်း त्रिकोण လေးနဲ့ဟိုဘက်ချမ်း त्रिकोण လေးနဲ့ကိုဖတ်2ညီပါတလားလို့အမိထားတယ်ပြီးတော့ तू ဖတ်မိထားတာဒီ P A = พีพ no? e an ีผิดป่ะล่ะเอาละส่วนทีเชอร์โหนดที่ปฐมาดบိုင်းโหตาตะเตียปะไหนมีสรย์นเอาตะบိုင်းทีตูกทัดตุนีเลยสรเนาะไอ้อนาหน้าๆเลยตูตัวมาเปาะเยอ่ะโหนดทีเชอร์ชัดจี้เอาเนาะเยดีมาทีเชอร์ก็ป่มเลโก้เซซวยไลท์เดคนละกะนองอ่ะทีเชอร์บอกเลย AM เนี่ย AM เนี่ยตูเลยสรทีเชอร์ตูได้ติงเกตาเล่เท่ไหลแม้ภีรทีเชอร์อ่ะดีด๊อลงเล่โอลฟาหอบีเนาะปียวเม้สรย์ด๊อ A M p လေးတို့ချေ f လို့နော်နာမည်ပေးပြီးတော့ဒါအောင် b n p လေးကိုတခြား bita လို့နာမည်ပေးထားလိုက်မယ်နော်ကြည့်ကြည့်အောင်အဲ့တော့ p ကြက် bita ကဘာပေးထားလဲဆိုတော့တခြား a m = b m a m နဲ့ b m နဲ့တူတယ်ဘာဖြစ်လို့လဲဆိုတော့တခြားခုနကပြောသေးလေခောက်ချိုးကြီးတဲ့အမှန်မို့လို့ညနောက်ခါကျတသက်ပြပြောကသူပြောထားလဲဆိုတော့ p a m ချက်တူညီတြိဂံ p b n ကျေကြံပြခိုင်းနေနောက်တစ်ချက်အကြော PA = PB လို့ပြခိုင်းနေအဲ့ဒါဆိုဒီချက်ရောတက်တွေပြရအောင်ကြည့်သူပြခိုင်းနေ3က PAM နဲ့3က PBM တို့တွင်ဟုတ်ပြီနော်ချက်ရောရဒီဘက်အချမ်း3ကလေးနဲ့ဟိုဘက်ချမ်း3ကမှာကြည့်ဘာတွေတူလဲဆိုရင် AM = BM ဘာကြောင့်လဲဆိုတော့ခောက်ချိုးညီလို့ဟုတ်ပြီနော်ကြည့်နောက်ခါကျတော့ဒီမှာကြည့်အောင်သူကပြောထားတယ် Alpha နဲ့ Beta နဲ့ ဘာကြောင့်လဲသူတို့လည်းခောက်ချုံးညီတာကိုခောက်ချုံးညီတဲ့တကြောင်မှုလို့အဲ့တောင်းလေးတွေလေဘာဖြစ်မလဲဆိုရင်တူမှာပေါ့เนาะကြည့်ပြီးတော့ကြည့်အဲ့ဆိုတီချယ်တော့ဘာနဲ့တူသွားပြီတော့အခုဘာလေးတွေရပြီတော့မြင်တာတူသွားတာကိုပြောတော့မဟုတ်တော့အခုတီချယ်တို့ကအပေါ်မှာဘာရပြီလဲဆိုရင်အနာတနာရပြီနဟုတ်ပြီเนาะနောက်ပိကြတော့တီချယ်ညီမှာတောင်းတောင်းရပြီထအဲ့တော့နထရပြီနောက်ထအနာတနာရနိုင်မလားဒါမှမဟုတ်နောက်ထတောင်းရနိုင်မလား อาจารย์รู้สินดาจังบ่ลี้ย่านได้มะเล่แก้ซึนซ้าโลยาบีล่ะหอบป่าได้ดิเชรุอนาตะคู่ย่านနိုင်มาเด้อบาลุเลยคือดิมา p m หอบพี่เนาะดิ p m ดิดิเวอร์3แกนนี้มาแล้วปาดโหลโหบักก็3แกนนี้มาแล้วปาดแต่เจ้า p m = p m สู้ยิงพาผิดมะเลยสู้ยิงบုံอนาเอ้ออาจารย์แก3แกน2คู่หาทดตุนหยีตั๋วบาบี3แกน p a m ทดตุนหยี3แกน p P N ဗားကြောင့်လဲဆိုတော့ဒီချက်တို့ဒီမှာအနာနားနည်းဂျာရဲမှာရှိတယ်ထတူသွားတဲ့အတွက်ကြောင့်မဟုတ်လို့နာထနားနားဂျာတောင်းနဲ့တြိဂံနှစ်ခုဒီထပ်တူညီသွားပါပြီကြည့်တြိဂံနှစ်ခုထပ်တူညီပြီဆိုတော့နောက်တစ်ပိုင်းရတော့အေးဆေးဖြစ်သွားပါပြီเนาะဆယ်တို့ရဲ့တြိဂံ P A M ထပ်တူညီတြိဂံ P B N အာအပေါ်မှာတက်ပြပြပြီးသွားပါပြီအဲ့ဒါဆိုရင်သူပြခိုင်းနေ P A = P พี่ไปจองเลยสรุปตรีแกน2คูยไลฟ์แพอันอารีหมกโหลบาเด้ติเชรุนี่นัมเบอร์94โอตุๆเลล่าจีนออเนาะป่มတွင်เนี่ย A O B อะแล้วติเชรุဒီมาเซวိုင်းลิปิထားတယ်เซวိုင်းนี้มาบาลิปิထားแล้วสรุป A O B နောက်ข้อก็จ้าတော့ C O D สรุปติเชรุဒီมา C O D อะนี่2คูก่าอะแด้เซวိုင်းတစ်คู่၏အစင်းမြင်းနှစ်ကြောင့်အဲ့တော့ A O b နဲ့ c o d နဲ့အစင်းရင်းလို့ပြောရတဲ့အကြောင်းမဟုတ်လို့သူတို့နှစ်ခုဟာတူမယ်เนาะပြီးတော့သူကပြောတယ် a နဲ့ c တဲ့ b နဲ့ d ကိုဆက်ပါသူပြောတဲ့တိုင်းဒီချက်ဆက်လိုက်မယ်เนาะ a နဲ့ c b နဲ့ d ဒီချက်ဆက်ပြီးတွားပြီဆက်ပြီးတွားတဲ့အခါမှာသူကပြောထားတယ်တြိဂံ a o c ဆိုတော့ a o c ဒီတြိဂံလေးနဲ့ဟောပြီနော်ထပ်တို့ညီတြိဂံဘာဖြစ်မလဲဆိုရင် b o ဒီဆိုတော့ဒီဘက်က3ကြံလေး ਨੇ ဘာဖြစ်မလဲဆိုရင်ထထူညီကြအောင် तू ဟာထထူညီပါသလားလို့မိထားတယ်ဟုတ်ပြီเนาะပြီးတော့ဗာပြောထားလဲဆိုတော့ຈောင်း a =ຈောင်း b ပြီးတော့ຈောင်း c =ຈောင်း d ဖြစ်တလားတဲ့ဆိုပြီးမိထားတယ်နောက်꺼ကတော့ ac = bd မဟုတ်သေးတလားကော AC နဲ့ BD နဲ့ညီတလားဆိုပြီးមេតားတယ်။အဲတော့ဒါလည်းချេរတို့ထုံးစံအတိုင်းပဲအပေါ်ကត្រីកံណ ੱਖ ូគូតားប៉ាភិជ្ជောင်းပြလိုက်ងាយရင်လေဆိုရင်ថាត់ទុញាញចောင်းပြနိုင်ခဲ့ပြီဆိုရင်អောက်ကអុស្សាလေးនេះဟာទុបទៅអីលលូទゥបិតாဖြစ်តោះមកប៉ុนาะគេအဲរောဒီချេរတို့ဒီမှာគេបုံ மா បាលីតិប៊ីទុញាញទីလေဆိုတာសិន្សាយအောင် A O B อ่ะអ ்ச ិនអ ்ச ិនလို့ပြောរတဲ့ចောင်းချេរတို့ A O ਨੇ ហូបពីណូ o p บ่ပြ้ําซวย b o บ่เนาะ a o ရဲ့ p o ရဲ့ဟာတူမယ်။ဘာလို့လဲဟုတ်ပါတယ်အစင်ဝတ်တင်မှုလို့ပါ။အဲ့ဆိုရင်နောက်ခုဒီချက်ရော c o နဲ့ d o နဲ့ゃလဲတူမယ်။ဘာကြောင့်ပါလဲအလားတူပါပဲเนาะအစင်ဝတ်တင်မှုလို့ပါ။ကြည့်အဲ့ဆိုဒီချက်ရောဒီမှာဘယ်เนาะကိုစဉ်းစားနိုင်ကြစဉ်းစားထားကြည့်ပါတယ်။ပြီးတော့ဒီချက်ကဒီဘက်ကထောင့်လေးကိုအယ်ဖာလို့ပြောထားပြီးတော့ဟိုဘက်ကထောင့်လေးကိုဘီတာလို့ပြောထားပါတယ်။ น้องชื่อดิฉันนามแหล่บีท่าเรอดิจอပြောမှာဆို AOC ကိုတစ်ချက်ပြီး Falo နာမည်ပေးပြီးတော့ဟုတ်ပြီเนาะဒီဘက်က BOD ကို Down BOD ကိုတစ်ချက်ပြီးတာဆိုပြီးတော့နာမည်လေးပေးထားလိုက်ဟုတ်ပြီเนาะကြည့်ไอ้นักคู่อ๋อตูมะล่ะစဉ်းစားท่าบ่าเนาะကြည့်အဲ့တော့ချက်อ่ะဒီမှာကြည့်အောင်ပြီးချက်ကိုရင်ချရင်มั้ย A O B ਨੇ COD ਨੇ ਆ တဲ့အစဉ်မြင်းနှစ်ကြောင်းဒါဒီပေးချက်ပါပြီးတော့တက်တဲ့ပြားမှာသူပြောထားတယ် AOC ရေနောက်ခါကျတော့ 3can BOD ရေเนาะ 3can AOC နဲ့ 3can BOD နဲ့ ਆ ထပ်တူညီပါတယ်ဒလာဆိုပြီးတော့ထပ်တူညီဒလာဆိုပြီးသူမေးထားတာဟုတ်ပြီเนาะပြီးတော့ down A = down B down C = down D AC = BD ဖြစ်တလားဆိုပြီးတော့ဒါ သူရဲ့ပေးစတဲ့ပြရရင်ရေးပြီးသွားပြီအဲ့ဒါခြေရုတ်တက်သိပြအောင်သူတက်သိပြခိုင်းနေ trigger AOC နဲ့ trigger BOD တို့တွင်ကြည့်ခြေရုတ်ခုနစဉ်းစားထားတယ်အဖာတွေ့တယ် OC နဲ့ OD နဲ့ကတူပါတယ်ဘာကြောင့်လဲဆိုရင်အချင်းဝက်တိမ်မှုလို့ပါနောက်ခါကျတော့ခြေရုတ် OA နဲ့ OB နဲ့ကလည်းတူပါတယ်ဟုတ်ပြီနော်ခြေရုတ်ခုနကတော့စဉ်းစားထားတယ်လေဘာကြောင့်လဲအချင်းဝက်တိမ်မှုလို့ပါကြည့်ပြီးတော့ခြေခုနကမိထားပါတယ် alpha နဲ့ beta နဲ့ရောတူပါတလား ดูบาร์ได้บ้าจ้องดูดาบาตะเลยหุบไปเถิกใส่ตองนี่โมโลบาเนาะเย้อ่ะสรุปทีเชรโอ้อ่ะบาอะถ้าดูนี่ดวามิแล้วจีเอาอพออ่ะโอซีดิโอซีเนี่ยโอดีดาอนาหุบพี่เนาะโอเอเนี่ยโอบิสรแล้วอนาออกอ่ะแอลฟาเนี่ยบีต้าเนี่ยสรดาแล้วทีเชรเยตริกานเอโอซีกา ထိုည3ဂန်ပ o d ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခြေထွေရဲ့နှစ်နာခြားတောင်းရနာဌာနအရာ3ခုဒီထက်တူညီသွားပါပြီเนาะကဲဒီစကျွန်တော်ပြောခဲ့ပါဗါးထက်တူညီခဲ့ပြီလို့ပြောတဲ့တော်ကြောင့်ကျွန်တော်တို့ထက်တူညီပြီဆိုတာ ਨੇ သူပြခိုင်းနေကြាច់ချက်ဒီဟာเนาะအလိုလိုညီပြီပေါ့အဲ့တော့ခြေလို့၄မှတ်၄ကိုကြည့်အောင်เนาะ3ဂန် a o c ထက်တူညီသြိကန် POT အဲ့ဒါတက်တက်ပြပြီးတော့ဗျ။အဲ့ဒါဆိုရင်ကျရောဘာတွေတူပြီးလဲဆိုရင်တောင် A နဲ့တောင် B နဲ့ဟာညီပါပြီး။ဘာကြောင့်လဲဆိုရင် லை ဖက်တောင်นี่ຫມົດလို့ပါ။အဲ့ဒါဆိုရင်ရောသူပြခိုင်းတယ်တောင် C နဲ့တောင် D လဲလဲညီသွာ o းပါပြီ o း။ லை ဖက်တေ o ာင်นี่ຫມົດလို့ပါ။ကြည့်နံပါတ်3ကသူอ่ะအနာနားနားညီပါသလားတဲ့။ကြည့်ညီလား။ညီတာပေါ်ဘာလို့ညီရရော။ကျရောရဲ့ त्रिकोण နှစ်ခုလေးဟာထပ်တွညီ writeData ຫມົດလို့ပါเนาะ။အဲ့ဒါကြောင့်နံပါတ်3ကကြာ त्रिकोण AOC ထပ်တွညီ त्रिकोण POD ဒါကဒီချ mm ေတော့တက်တင်ပြပေးသွားပြီအဲဆိုရင်သူပြခိုင်းတဲ့ AC = BD ဒါကြောင့်လေไล่ဖတ်တဲ့အနာရီမှုလို့ပါနော်ဒီနေ့ဒီချေကတအားတို့သမီးတို့ဘာလေးလေးကိုအင်စာပေးမလဲဆိုတော့စာမျက်နှာ10မှာရှိတဲ့ listing 1.1ရဲ့ number 16 10အဲ့ဒီဥစ္စာလေးကိုအင်စာလေးတွေตรวจပါနော် ແດທုံးສັນອັນໃດເນາະຕິເຈີໂຕແຕງຊາລະປີປີໂຕເຂັມລີກະຊ້າຢາອໍເນາະອາດີນີ້ຫຍັງກໍເສດລຸຊາບໍ່ກ່ອນແນ່ນີ້ເລີຍວ່າພາຈ້ອງແນ່ໂຕຈະເຈີໂຕຫຼິລະແກ່ເດເນາະອົດແຕ່ນຊາອົດຫນຶ່ງແຍອຂັນຕິດກະເນາະດີມາບີບາບີ້ເອີ້ໂຕຕິແຕງຊາອີໂຕຄູລົງມາລາວໂຕທະມີໂຕຈେນລີດີຍາບັນນະຄູຍາຍາຫນີບໍ່ມາເລີຍເນາະອີຫຍັງກໍເສດລຸຊາຫນີໄດ້ອາເອີ້ໂຕຕິ ကိုရမေကွန်တငယ်ချင်းစီကိုပို့ပေးမယ်တငယ်ချင်းရဲ့မေကွန်လေးတွေကိုကိုအောင်ဖြည့်ပြီးတော့အမှန်နဲ့ရေွတ်အတိုင်းအရင်တော့ဆွဲထားတဲ့เนาะစာအုပ်မှအကျဲလေးတွေဆွဲပြီးတော့ရေွတ်ထားပါเนาะဒီရန်ဟိုစိတ်လို့ရှာဖို့ကောင်းပါတယ်ပြီးတော့ဒီချက်ပြောချင်တာကခုမှရရှိထားတဲ့အကျဲလေးတွေကိုကိုပဝင်းချင်းရလူတွေကိုเนาะ ညဝေပေးလိုက်ပါเนาะကိုတငယ်စင်းလေး ਉਹ ပဲဖြစ်ဖြစ်เนาะကွန်ပျူတာစੂ့ ਉਹ ပဲဖြစ်ဖြစ်ပုံဝင်းချင်မှာရှိတဲ့လူလေးတွေကိုညဝေပေးလိုက်ပါเนาะအဲ့လိုညဝေတဲ့အခါမှာလဲအကိုရှိရာကျေဟာမလျော့တော့ပဲ ਨੇ ကျေလေးတွေပွားပြီးပေးလိုက်တဲ့သဘောနဲ့ပေးလိုက်ပါเนาะဒီချေဒီမှာပြောချင်တာကတော့ကျေဆိုတာကိုဒီချေကအလင်းအောင်လို့အတိတ်ပဲတတ်မှတ်ပြီးတော့ပညာ ဆိုပြီးတော့ဒီအသေးပွဲဖွင့်ရှင်ပါတယ်အဲ့တော့ကိုတိထားကိုတက်ထားတဲ့ပြညာတွေကိုတခြားသူတယောက်ကိုမျှဝေပေးတာဟာကိုမကလည်းမရော့သွားတလို့တိုးပွားလာတဲ့သဘောတရားလေးတွေပါเนาะအဲ့လိုမျိုးကိုတိထားတသမတ်တားသမတ်လေးတွေကိုမျှဝေရင်မျှဝေရင်နဲ့เนาะဆယ်ရိုးရဲ့လောကကြီးကိုတစ်ပြေးချင်းเนาะတိုးတက်လာအောင်လုံနိုင်လှုပ်ဆောင်နိုင်တာတဲ့တာကောင်သမီးကောင်းလေးတွေဖြစ်ပါစေလို့ဒီရှင်ကဆုတောင်းပေးလိုက်ပါတယ်ကိုယ် ติเช่รุ่ยเอ๋ยตินฉาအတွဲနှစ်ရဲ့အခန်းတက်ကတော့ဒီမှာပဲပြပါပြီခွေအခန်းနှစ်မှာပြန်လဲဆုံတွေ့ကြပါမယ်